တို့ရုံးရင်းဆိုင်ကဖြစ်တဲ့အချိန်မှာပစ္စည်းတွေလက်ဝလက်စားနဲ့မှတ်ပုံလေးနဲ့ဟိုကပါသွားပါပဲပြောစမ်းထောင်းနေထောင်းနေအများကြီးအဆင်ပြေပါတယ်ကျွန်တော်တို့ထောင်းနေမှာအเจ้าမူမှုလားမသိဘူးလည်းခိုက်ပါတယ်အဆင်မပြေတာရဲကားပုံပါပါကျွန်တော်တို့လိုက်ပို့တော့ကလည်းတော်တော်အဆင်ပြေပါရဲတွေအလောက်မရိုင်းမယ်လို့လည်းမထင်ပါဘူးကျွန်တော်တို့ကိုစုပတ်ဆက်နှစ်မှချင်းမစာမနာရဲမေအချစ်ချင်းတော်မှရဲမေနော်သူကရဲမေကျွန်တော်ကเจ้าမူတော်မှကျွန်တော်တို့နှစ်မှချင်းမစာမနာတရင်30နဲ့တရင်70ကကျွန်တော်တို့ကောင်းကောင်းပြောထားတာပါကပ္ပရန်ပြည်သူရဲ့ညက်ရီကိုလည်းကျွန်တော်တို့เดี๋ยวซ่ามาอะคุณอ๋อญาติเลิโรดิเปลี่ยนหล่นไปได้တော့ဘာကြီးกระดิกกวยดิไปได้อ่ะจนเราขั้นဝင်မထိုးဖို့တော့လုံးထားပါတယ်ဒါပေမဲ့မီးဘော pressure လဲကျွန်တော်ခံဝင်ထိုးခဲ့ရတယ်ဘာ pressure မှာတော့မပေးပါဘူးဒါပေမဲ့ကျွန်တော်တို့ယမန်ယူပြီးတော့ချင်းချောက်လိုက်သေးတာပေါ့ယမန်ယူပြီးတော့ကျွန်တော်ဆောင်းဝဲမဖြစ်အောင်လို့အဲ့ညနေမှထင်ခဲ့တယ်ဒါပေမဲ့ယမန်ယူပြီးချင်းချောက်မယ်ဘာ pressure မှာတော့အဲ့လောက်ကြီးပေးခဲ့ပါဦးမဆက်နိုင်လို့သမီးတို့ဒီပြန်ခေါ်လို့မခေါ်ပါဘူးမခေါ်တော့ဘူးကျွန်တော်လက်မှတ်ထိုးခဲ့ရတယ်လက်မှတ်ထိုးတာလက်ဝတ်လက်စားတွေကဖုန်းเจ้าမှာချုပ်ထားရင်ဖုန်းเจ้าမှာမောက်ဝတ်ထားကျွန်တော်တို့ဟိုရေတူတာတဲ့အခါမှာခုနကပြောတယ်ကွာအဲ့တခုတည်းမှာထည့်ပြီးတော့အဲ့မှာရမီရဖားတယ်ရဲတွေကဒီလိုရုံးစက်ခါဖြစ်နေတော့ငါတို့ရကြိုတည်ရတွေးရမယ်ဆိုအဲ့တော့ကျွန်တော်ထောင်နေရတယ်သုံးဖို့တခုလေကွာကျွန်တော်ပျက်စီအကုန်အဆုံပါနော်လွဲတစ်လုံးနဲ့ထည့်ပြီးကျွန်တော်လွဲထားပါတယ်ဒါပေမဲ့ပြေးတဲ့အချိန်မှာအသက်လူကြီးပြေးရပါတယ်အဲ့ချိန်မှာကျွန်တော်လွဲကိုအဆောင်ဆက်လိုက်တာခံရတယ်ကျွန်တော်ထားရတယ်ကျွန်တော်ရဲတက်ဖို့ရင်လည်းအရာရှိတက်ကိုမေးပါတယ်ကျွန်တော်ပျက်စီကိုဘသူတာဝန်ယူပေးပါလဲလို့ဒါပေမဲ့ဖို့ပို့လိုက်ဒီပို့လိုက်နဲ့ပြောပါတယ်တီတီကြကြရင်ငါတာဝန်ယူဝေးနိုင်တယ်လို့တော့ဘသူမှမပြောပါဘူးအဲ့တော့ကျွန်တော်လက်မလန်ရဲ့စကောပျက်စီတောက်မှုနဲ့ပတ်တိုင်ပါမယ်နောက်တစ်ခုကကျွန်တော်တို့ဘယ်လိုပြောလဲသိခါချတယ်လို့ပုံစံဟိုဟူမန်ရိုက်နဲ့တိုင်ပါမယ်ရဲမေတွေကိုဟိုကျွန်တော်တို့ရဲဘော်တွေကိုပတ်ပတ်ဆက်ဆက်ရိုက်ထားတာကျွန်တော်မျက်စိနဲ့မြင်ပါတယ်ခင်ကလေးတွေကိုမရရတော့ယောက်ျားလေးတွေအသေးရိုက်ထားပါဘာဒီရှိတော့ထောင်တွင်းကဆေးရုံထဲမှာရောအမတီတလောက်ဘယ်နှဦးလောက်ခံရရတာထောင်တွင်းဆေးရုံထဲမှာ3လောက်လောက်လို့ထင်တယ်ကျွန်တော်တို့ရဲကျွန်တော်တို့ယောက်ျားလေးတွေကိုအကုန်ကြိုက်တယ်ရိုက်ပြီးတော့ထောင်ကားထဲမှာလူသေးတွေကိုထတ်ထားပြီးတယောက်ချင်းထတ်ထားပြီးရေနဲ့ဖြန်းမလိုက်ဘူးအဲ့လိုလုပ်ပြီးပါတယ်ဟိုအမတိတရာရောကွန်မင်းတိတရဲ့အခြေအနေရောဘယ်လိုရှိလဲကွန်မင်းတိတရဲ့အခြေအနေမကောင်းပါဘူးရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့